สวัสดีครับผมอารมณ์มิงลาပါခင်ဗျာအရေးတော်ပုံအောင်နေပြီเนาะကိုလူတွေအခုကျွန်တော်တို့ဒီမေဒေးအလုတ်သမားနေ့လာတော့မယ်ဗျာ9လပိုင်းတရက်နေ့เนาะကိုတို့လည်းဒီတစ်ခါခါတဲ့နေ့အတိုင်းပဲကိုတို့လည်းဆင်နွှဲမှာဖြစ်တယ်ဆိုတော့ဒီတစ်ခါကိုတို့ရဲ့မဟာမိတ်တွေကအကုန်လုံး73ဖွဲ့ရှိတယ်ဗျာเนาะ73ဖွဲ့ပေါင်းပြီးမှဒီပွဲကိုကျင်းပတာဟုတ်တယ်เนาะအစီအစဉ်ကညနေ4နာရီကနေစမယ် Central World ကနေကျွန်တော်တို့က start လမ်းလျှောက်တပိတ်เนาะဒီ Culture Center ဒီ Culture Center ဆိုတာက MBK Center ရဲ့အရှိအဟုတ်ပြောတာเนาะဆိုတော့အဲ့ဒီ Culture Center မှာကျွန်တော်တို့ကလူသွားစုမယ်ပွဲရအဲ့မှာစမယ်နော်ဆိုတော့ဒီပွဲမှာကိုတို့ရဲ့တောင်းဆိုချက်ကတော့ပတ်တစ်ခုနဲ့ထိုင်းနိုင်ငံမှာနေသွားမယ် CI ဆိုတဲ့စာအုပ်ကိုလုံးဝရုပ်သိမ်းပါနော်ဘာဖြစ်လို့ဆိုရင်ကိုတို့ကထိုင်းအစိုးရကိုပဲကိုတို့ကအခွန်ပေးသွားမယ်နော်ဒီမင်းအောင်လိုင်းနဲ့ဘာမှမသက်ဆိုင်ဘူးမင်းအောင်လိုင်းကိုအခွန်ပေးစရာဘာအကြောင်းမှမရှိဘူးဟုတ်ပြီလား CI ဆိုတဲ့စာအုပ်ကိုလုံးဝရုပ်သိမ်းမယ်ဒါပဲကိုတို့ရဲ့တောင်းဆိုချက်ကဒီနှစ်ခုပဲဆိုတော့လူအင်အားလို့တဲ့ညီစေတွေ့မယ်